မင်္ဂလာပါရှင်တင်းနောက်ဤတိုင်းသတင်းဌာနမနက်ခင်းသတင်းအစီအစဉ်ရဲ့စက်တင်ဘာလ28ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်စစ်ကောင်စီကျင်းပဖို့ပြင်ဆင်နေတဲ့ရွေးကောက်ပွဲမှာပါဝင်ပတ်သက်တဲ့သူတွေကိုစစ်ရေးအရပါအရေးယူမယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့အတူရောင်ရွေးကောက်ပွဲကိုအားပေးထောက်ခံတဲ့နိုင်ငံရေးအဖွဲ့အစည်းတွေနဲ့တိုင်းရင်းသားအဖွဲ့အစည်းတွေကိုစက်ကျင်အရေးယူတိုက်ဖြတ်သွားမှာဖြစ်ပြီးလူဝဲရင်စစ်ရေးအရပါအရေးယူမယ်လို့ MSFC ရဲ့အတူရောင်ရွေးကောက်ပွဲစက်ကျင်တိုက်ဖြတ်ရေးကော်မတီအဖွဲ့ခေါင်းဆောင်ဒေါက်တာသီရိချမ်းမွန်ကပြောပါတယ်တရင်သားတော်လှန်ရေးအဖွဲ့အစည်းတွေ၊မျိုးတော်လှန်ရေးမှာပေါ်ပေါက်လာတဲ့နိုင်ငံရေးစစ်ရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတနိုင်ငံလုံးအတိုင်းအတာနဲ့ရွေးကောက်ပွဲပြပြသွားအောင်တိုက်ဖြတ်သွားဖို့စတာတွေကိုလှုပ်ဆောင်သွားဖို့စီစဉ်ထားတယ်လို့ဒေါက်တာသီရိမော်ချန်းကဆိုပါတယ်။ဒါအပြင်စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲအတွက်မြေပြင်မှာစီးယုံတာ၊လှုပ်ရှားတာ၊ပါဝင်ပတ်သက်တာပြုလုပ်နေသူတွေအနေနဲ့လည်းတတိပေးတမင်တော်ကိုမလိုက်နိုင်ရင်စစ်ရေးဆိုင်ရာနီလန်းမျိုးစုံနဲ့ပြက်ပြက်အရေးယူဆောင်ရွက်သွားမယ်လို့လည်းပြောပါတယ်။ရီရိုးရဲ့ရထားလမ်းမင်းကတရားဒဇင်ကိုစစ်ကောင်စီတပ်ကမိုင်းခွဲဖျက်ဆီးပြီး PDF တွေကမိုင်းခွဲတာလို့စွပ်စွဲထုတ်ပြန်ထားကြောင်းပြည်သူ့ကာကွယ်ရေးတပ်တွေဘက်ကဆိုပါတယ်။စစ်ကောင်စီလက်အောက်ခံမြမအလင်းသတင်းစာမှာရီဖြူဘူတာနဲ့တဝဲဘူတာကြားမောင်မဲရှောင်းရွာအရှိဘက်ကတရားအမှတ်606ကိုအခုလ25ရက်နေ့မှာ PDF တွေကမိုင်းခွဲခဲ့တယ်လို့យေတာထားပါတယ်။မိုက်ခွဲခံရတာကြောင့်တံတားတန်ပေါင်းနဲ့သစ်သားဇလီဖားတုံးတွေပျက်စီးသွားပြီးပြန်လည်ပြုပြင်နိုင်ဖို့လှုံ့ဆော်နေတယ်လို့စစ်ကောင်စီဝါဒဖြန့်သတင်းစာကဆိုပါတယ်။မောင်မဲရှောင်ကျေးရွာတဝိုင်းမှာစစ်ရေးလှုပ်ရှားမှုတွေလှုံ့ဆော်နေတဲ့ပြည်သူ့ကာကွယ်ရေးတပ်တွေဘက်ကတော့သူတို့အနေနဲ့အဲ့ဒီတန်လန်းတံတားကိုမိုင်းခွဲတာမျိုးမရှိဘူးလို့တင်းသားကြီးတိုင်းကိုပြောပါတယ်။အခုလ25ရက်နေ့မှာစစ်ကောင်စီတပ်သားတွေကမောင်မဲရှောင်းရွာအပြင်ဘက်တွေအထိစစ်ကြောင်းထိုးလာပြီးအနီးနားတဝိုက်ကိုဒရုန်းနဲ့ပုံကျဲတာတွေလုံဆောင်ခဲ့တာပါ။ဒေသခံတွေကလည်းမိုင်းခွဲခံရတဲ့နေ့ကအဲ့ဒီနေရာတဝိုက်မှာစစ်ကောင်စီတပ်သားတွေပဲရှိနေတာဖြစ်တယ်လို့အတည်ပြုပြောဆိုပါတယ်။လုံလုံမြို့နယ်မမကန့်ရွာခန့်အရတား၃ဦးကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးတပ်ဖြတ်ကကံယုံဖုတ်ကြီးကျောင်းရေကန်ထဲစွန့်ပစ်ထားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မမကန့်ရွာခန့်ကိုမျိုးမျိုးကိုကန်းကန်ကိုပွန်ထောင်းတွေရဲ့ရုပ်အလောင်းတွေကိုမနေ့ကမနက်ပိုင်းရေကန်တန်ရှင်းလုပ်ဖို့သွားတဲ့အချိန်မှာတွေ့ခဲ့ရတာလို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီတပ်တွေဟာအခုလ၁၂ရက်မှာမမကန့်ရွာထဲကိုဝင်ပြီးအရတား၁၀ဦးခန့်ကိုဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီထက်ကအမျိုးသား၃ဦးကတော့အသက်ခံလိုက်ရတာလို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဩဂုတ်လ28ရက်နေ့ကစပြီးအခုလ9ရက်နေ့အထိကြောက်စင်သဘောစိတ်ပင်ကြီးကရင်ကြီးကံပဏီရွာတွေကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးသွားလာခဲ့ပါတယ်။အဲ့ဒီစစ်ကြောင်းဟာလည်းမမကန်ရွာကကံယုံဖုံကြီးကျောင်းမှာရက်ရှိတက်ဆွဲနေထိုင်ခဲ့ပါတယ်။တနင်္သာရီတိုင်းရေဖြူမြို့နယ်ဂတ်ကွန်တောင်ရွာမှာရကြီးအုပ်ချုပ်ရေးမှုနယ်ပူပေါင်းပြီးဥယျာဉ်ခြံမြေတွေထဲခဲတပ်တုတူဖော်ဖို့ကြိုးပမ်းနေတယ်လို့ဒေသခံတွေကပြောပါတယ်။ဂတ်ကွန်တောင်ရွာအနောက်ခြမ်းကဥယျာဉ်ခြံမြေတွေကိုဝယ်ယူပြီးဒေသခံတွေလက်မခံနေကြကခဲလုတ်ကွက်တွေအကောင့်ထဲဖော်ဖို့ကြိုးစားနေတယ်လို့ရွာခံတွေစီကသိရပါတယ်။ဒန်ကုန်တောင်ရွာအနောက်ချမ်းမှာခဲတပ်တုတူဖော်ဖို့ကြိုးပမ်းနေသူဟာအိန္ဒိယသားရွာခံဦးအောင်ကျော်ဖြစ်ပြီးအခုနှစ်အစလောက်ကတည်းကခြံမြေတွေဝယ်စုနေတာဧက၁၀ချီရှိနေပြီလို့ဒေသခံတွေကဆိုပါတယ်။ဒန်ကုန်တောင်ရွာအနောက်ချမ်းမှာသာခဲတူးဖြစ်ရင်အဲ့ဒီရွာကစလို့ကံပေါက်ကြီးရွာအုပ်စုတောက်လျှောက်စီးဆင်းနေတဲ့ရေချိုချောင်းတွေပျက်စီးသွားပြီးတောက်ရည်သုံးရည်အခက်အခဲဖြစ်လာနိုင်တယ်လို့အဲ့ဒီရေချောင်းကိုမိခိုထားတဲ့စိုက်ပျိုးရေးလုပ်ငန်းတွေလည်းပျက်စီးသွားနိုင်တယ်လို့ဒေသခံတွေကပြောပါတယ်။ဒါကြောင့်ခဲလုတ်ကွက်မစားသင့်တဲ့အကြောင်းဒေသခံတွေကရက်ွက်အုပ်ချုပ်ရေးမှုကိုကန့်ကွက်ပြောဆိုခဲ့ကြပေမဲ့လက်မခံခဲ့ဘူးလို့ဒေသခံတွေကဆိုပါတယ်။ဗုတ်ပြင်းမြို့ပေါ်မှာတကောင်စင်းကောက်ယူနိုင်ဖို့အတွက်နန်းစီဒီယံဝန်ထမ်းတွေကိုမြို့နယ်အစ်စ်စီးရင်စစ်စီးရင်အချက်လက်ကောက်ယူမှုနဲ့တပ်ဆိုင်တဲ့သင်တန်းတွေကိုစစ်ကောင်စီကပို့ချပေးနေတယ်လို့ဗုတ်ပြင်းမြို့ခံတွေကဆိုပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ18ရက်ကနေတင်နန်းစပေးနေတာဖြစ်ပြီးစက်တင်ဘာ28ရက်အထိတင်နန်းကာလ10ရက်ကြာမှဖြစ်တယ်လို့မြို့ခံတွေကပြောပါတယ်။ဗုတ်ပြင်းမြို့နယ်ထဲကရက်ွက်ကြီးရွာအုပ်စုအသီးသီးမှရှိတဲ့စာတင်ကျောင်းတွေကနန်းစီဒီယံဆရာဆရာမ89ဦးအပါအဝင်တင်နန်းသားစုစုပေါင်း85ဦးကိုတင်နန်းပေးနေတာဖြစ်တယ်လို့ဗုတ်ပြင်းမြို့ခံတွေကဆိုပါတယ်။
Bobimu attitude Ochovi, Uzi Tanayo, and now Marshi, Belayerana, Kamama, then Pini Rapipi, Luxon Yirile, Tatare, Lumu canrega, Subare. A coolo, Bilonzo, the Gonsi, and call you name, dress, Sikonsi, Baga, Pinsin Nirane, Patalo, Bobimu ne, a chinego, Bobimu a cheese, I don't like it a peri bagado, Metsi Mabiat, Saudi Nirelo, Bobim Baga Pata when she do to Uga, your body. The name of the time, the name of the name, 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 the